ထောင်ဆန်းစုကြည်ရဲ့ကြီးလင်းပြတ်သားတဲ့ပုံရိပ်နောက်မှာမှုန့်တုံတုံဝါတတာမပြတ်မသားပုံရိပ်တစ်ခုကအရိပ်လိုထိုးနေတယ်။တစီလျှောက်သလိုပြူတူပြက်တဲ့ပုံရိပ်တစ်ခုကထက်ချက်မကွာပါလာနေတယ်။ဖះဆောင်နှန်းနေမှာရှေးဂူဖះနယံနေမှာတွေ့ရတဲ့နိဘတ်တော်ဆေးရည်ပကြီးတွေတဲကနတ်ဘုံနန်းနန်းအရှေအလဲတွေရဲ့နောက်ခံမှာငရေကန်အလျှောက်အလန့်ပုံရိပ်တွေကိုမြင်ရသလိုပါပဲ။အဲ့ဒီပုံရိပ်ကတော့မှုန်တီတီမိုက်တိုက်တိုက်ငေးဆိုင်ကြည့်နေတဲ့စစ်ဘိုလ်တယောက်ရဲ့ပုံရိပ်ပါ။အားလုံးပဲမင်္ဂလာပါ။ဒီနေ့ကျွန်တော်ဖတ်ပြပေးမယ့်ဆောင်းပါးကောင်းစဉ်လေးကတော့ဆရာကြီးဟန်တာဝရီဦးဝင်းတင်ရဲ့ဘာလဲဟဲ့လူငရေဆိုတဲ့စာအုပ်ထဲကမှဆောင်းပါးလေးတစ်ပုဒ်ဖြစ်ပါတယ်။ထိတ်ထားနဲ့တည်နာ1970ကျော်ကဘဘူးဆရာကြီးဦးဟန်တင်ကလူထုတော်မာရဲ့ဦးကောင်းပိုင်းပုံတူရုပ်ထုထုလုပ်ခဲ့တယ်။အဲ့ဒီပုံတူရုပ်ထုကိုစထုကလေးကကျွန်တော်ဘေးကထိုင်ကြည့်ခွင့်ရခဲ့တယ်။ထုပြီးတော့ကျွန်တော်စောင်းပါတစ်ပုဒ်ရေးခဲ့တယ်။ကျွန်တော်ဘလို့ရေးဖွဲ့ခဲ့တယ်လဲဆိုတာရေးရေးပဲမှတ်မိပါတော့တယ်။တော်ရဲ့ပားတယ်မေးချွန်းဦးစုံပင့်မြောက်ဟန်ဒတော်ရဲ့ပါလျာနှုတ်ခမ်းအပြုံးတန်းဟန်ဒတော်ရဲ့စူးချမြုပ်ဝန်တောက်ထွန်းထွင်းဖောက်ဟန်တွေကိုကျွန်တော်မြင်တွေ့ခံစားရတဲ့အတိုင်းရှေမုံပြသခဲ့တယ်။အဲ့ဒါလောက်ပဲမှတ်မိပါတော့တယ်။1994-95လောက်မှာဒတော်ရဲ့မိန်းမသားမှန်လူသားမှန်ပုံရိပ်လို့သတင်းတစ်ခုကိုအမေရိကန်သတင်းမဂ္ဂဇင်း Time မျက်နှာဖုံးမှာမြင်ရတယ်။ဒီပုံရိပ်ရဲ့အဓိပ္ပာယ်ကြီးဂုံကြီးညံကြီးမန်ကြီးတွေစွန့်အင်တက်တီတွေကျွန်တော်ယင်ထဲမှာရိုက်ခတ်သွားတယ်။ပုံရိပ်မှာမိခင်မိန်းမသားတဦးရဲ့နူးညံ့တိမ်မွေးမှုနဲ့ခေါင်းဆောင်လူသားရဲ့တန်မာခိုင်ကြည်မှုတွေရောထွေးပေါင်းစည်းပြီးဒီရည်မြင့်တက်နေလျက်လူထုတော်မာရဲ့ပုံရိပ်တော့မဟုတ်ပါဘူး။ဒါပေမဲ့လူထုတော်မာလိုပဲလေးနက်ခိုင်ကြည်တန်မာပြတ်သားတဲ့တော်လှန်မဉ္ဉံတတိပိုင်ရှင်တဦးရဲ့ပုံရိပ်ဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ဒေါအောင်ဆန်းစုကြည်လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်တိုင်းရင်းသားအင်အားစုအားလုံးရဲ့ယုံကြည်ကိုးစားမှုကိုခံယူရရှိတဲ့ပြည်ထောင်စုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကမ္ဘာနိုင်ငံပေါင်းများစွာရဲ့ချစ်ခင်လေးစားမှုကိုခံယူပိုင်ဆိုးတဲ့ကဘာခေါင်းဆောင်ဒေါအောင်ဆန်းစုကြည်သူ့ရဲ့ဂုံကြီးပြည့်ရှံဖြိုးမောက်တဲ့ဥပဒိပုံရိပ်ပဲဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ရဲ့ကြီးလင်းပြတ်သားတဲ့ပုံရိပ်နောက်မှာမှုန့်တုံတုံဝါတတာမပြတ်မသားပုံရိပ်တစ်ခုကအရိပ်လိုထိုးနေတယ်တစီလျှောက်သလိုပြူတူပြက်တဲ့ပုံရိပ်တစ်ခုကထက်ချက်မကွာပါလာနေတယ်ဖះဆောင်နှန်းနေမှာရှေးဂူဖះနယံနေမှာတွေ့ရတဲ့နိဘတ်တော်ဆေးရည်ပကြီးတွေတဲကနတ်ဘုံနန်းနန်းအရှေအလဲတွေရဲ့နောက်ခံမှာငရေကန်အလျှောက်အလန့်ပုံရိပ်တွေကိုမြင်ရသလိုပါပဲအဲ့ဒီပုံရိပ်ကတော့မှုန်တီတီမိုက်တိုက်တိုက်ငေးဆိုင်ကြည့်နေတဲ့စစ်ဘိုလ်တယောက်ရဲ့ပုံရိပ်ပါထောက်လန်းရေးတက်မှုကြီးစစ်မဟာဖြူဟာဌာနကြီးမှုကြီးနိုင်ငံတော်ငြိမ်ဝှက်ပြည်ပြားရေးအဖွဲ့အတွင်းရေးမှူးတစ်ကြီးဗိုလ်ချုပ်ကြီးခင်ညွန့်ရဲ့ပုံရိပ်ပဲဖြစ်ပါတယ်။ဒီပုံရိပ်နှစ်ခုကိုကွန်ပျူတာနဲ့ဆက်ဟက်ပူတွဲပြီး Time Magazine ကမျက်နှာဖုံးပုံလုပ်ထားပါတယ်။ခေါင်းစဉ်ကိုလည်း The Lady and the General လို့ဖော်ပြထားပါတယ်။အတွင်းဘက်မှာမျက်နှာဖုံးသတင်းဆောင်ပါရှိကြီးရေးပါတယ်။ဒေါ်စုလွတ်မယ်လွတ်မယ်သတင်းဖြစ်နေလို့တရင်တော့တွေတက္ကသိုလ်ရိပ်သာလန်းရှံဝမှာပြုံတိုးစောင့်ဆိုင်နေကြပုံတွေဒေါ်စုရဲ့လှုပ်ရှားမှုတွေဒေါ်စုရဲ့နိုင်ငံရေးသဘောထားတွေဒေါ်စုရဲ့ကိုရေးရာဇဝင်တွေစတာတွေကိုတခန်းတနာရေးပါတယ်ဆောင်းပါအခြေကြီးထဲမှာဗိုလ်ချုပ်ကြီးခင်ညွန့်အကြောင်းလဲကြိုကြားကြိုကြားပါပါတယ်ဗိုလ်ချုပ်ကြီးရဲ့ပါဝါအာဏာတကူဩဇာတွေအကြောင်းလဲဖော်ပြပါတယ်ဒေါအောင်ဆန်းစုကြည်နဲ့ဗိုလ်ချုပ်ကြီးခင်ညွန့်တို့များ
တွေ့ဆုံလိုက်ကြရရင်ဆွေးနွေးလိုက်ကြရရင်အပေးယူတွေလှုပ်လိုက်ကြရရင်အောင်မလေးလေးမြမပြည်ရဲ့နိုင်ငံရေးအမေဘုတ်ချီခင်ထုတ်ကြီးချင်းလင်းကြည်လင်သွားမယ်တမြင်စီချော့ကနေဖြော့ကနေချော့သွားမယ်မောသွားမယ်ပြေသွားမယ်လဲသွားမယ်လို့ရေးထားတယ်တရင်တော့ရဲ့ဆောင်းပါဖက်ပြီးကျွန်တော်ရင်မောသွားတယ်မျက်စိလဲသွားတယ်ချော်တာတွေပြေတာတွေတော့မမြင်မိပါဆောင်းပါဖက်ရင်ရင်သာလေးနေမိတော့တယ်အမေရိကန်နိုင်ငံလူအဖွဲ့စည်းအမေရိကန်သတင်းစာရန်နရဆိုတာတွေကလည်းအတော်ရင်လေးအောင်လှုပ်တတ်တယ်သူတို့ကောင်းထဲမှာဘုတ်ထိုင်ထိုင်နေတဲ့ပုံနာတိုင်အတွေးခေါ်တွေရှိတယ်ပေါက်ပေါက်ကျဲသလိုလွင့်စင်ပြန်ဝဲနေတဲ့ပေါက်ကရအမတ်အယူတွေလည်းရှိတယ်ချော်လို့ရမယ့်လူကိုမုတ်ပေးကြိုက်ရှင်တတ်တယ်။ခိုင်းလို့ရမယ့်လူကိုအကူပေးတပည့်မွေးရှင်တတ်တယ်။ချော်လို့ရမယ့်လူကိုရှတောင်ဖို့မြင့်မို့တောင်ထင်အောင်လုပ်ပြီးကြောင်ပိတ်ရှင်တတ်တယ်။ဆရာစော်ကြီးရဲ့ကြပြားတဲကလိုမတိဝိုးဝါထင်ဝိုးဝါအကျင့်တွေကလည်းဘိန်းဆွဲတယ်လို့ဆွဲနေလိုက်သည်။ကျွန်တော်တို့မြန်မာနိုင်ငံသတင်းစာဆရာအသင်းကကုလသမဂ္ဂအတွင်းဝင်ချုပ်ဦးတက်မြန်မာနိုင်ငံပြန်လာစဉ်ကပကြီကျော်ပေါ်ဦးတက်ရဲ့စီစည်းပကြီကားကြီးတစ်ချက်လက်ဆောင်ပေးမှုတယ်ပေါ်ဦးတက်ကမျက်မမြင်ပုံနာရှောက်ရောက်စင်စမ်းတက်ပြီးထင်မြင်ချက်ပေးနေကြတဲ့ရုပ်ပုံလွှာကိုမြမရွရဟန်နဲ့ပကြီရေးတယ်ပေါ်ဦးတက်ကကမ္ဘာခေါင်းဆောင်ကြီးတွေတန်တမန်ကြီးတွေခုလသမကကိုယ်စားလှယ်ကြီးတွေကမ္ဘာပြည်ထနာအရရက်ကိုပုံနာကန်းစင်စမ်းနီးနဲ့ထွေထွေလလအဖြေရှာနေကြတာကိုသူ့အမှုပညာနဲ့လက်ယုံငေါငေါက်ထိုးပြလိုက်တာပါပေါ်ဦးတက်စိတ်ထဲမှာကပကြီးငါကြီးတွေကအကြီးဆုံးအင်အားကြီးအမေရိကန်ကိုမျက်စောင်းထိုးလိုက်လေရောသလားလို့တောင်ထင်ရရဲ့ခုကြည့်လေထိုင်းမဂဇင်းကလှုပ်ရှားလိုက်ပြန်ပြီဘိုခေညွန့်ကိုကဲတင်ရှင်ပုံသွင်းနေပြန်ပြီဘာတွေ့ဆုံဆွေးနွေးရေးလဲဒီမိုကရေစီနဲ့အာဏာရှင်စကားလက်ဆုံးပြောလို့မကုန်အောင်ဘိုခေညွန့်ကစီမံဖျော့ဆက်ပေးနိုင်ပါတယ်လားဘိုခေညွန့်ဆိုတာကထောက်လန်းရေးဟိထောက်လန်းရေးဘူကျုပ်ဟာသူလုံနိုင်လားဒေါ်စုကိုထောက်လန်းရေးစစ်ကြောရေးဆွဲခေါ်တာလောက်ပေါ့အဲ့ဒါကတွေးဆုံမေးမြန်းကမ်းပါခမ ya တွေးဆုံဆွေးနွေးပွဲမလုပ်နိုင်ပါဘူးတန်ယုံသာချွေညံတော်စူးကြောက်တော်မူပါအမေရိကန်ဆရာကြီးတို့ရဲ့အဲ့ဒီလိုတွေးနေမိရင်ကျွန်တော်ဆက်စဉ်းစားတယ်စစ်အာဏာရှင်တွေဟာတိုင်းပြည်ပြည်ထနာတွေကိုတွေးဆုံဆွေးနွေးခြင်းနဲ့အပြေရှာမယ်ဆိုတဲ့စိတ်စေတနာရှိရလားစိတ်အာသာဆန္ဒရှိရလားစိတ်ဇောအာယုံရှိရလားကျွန်တော်အများကြီးတန်တရားရှိတယ်ကျွန်တော်ရဲ့ဒွိဟတန်တရားတွေမှန်မှန်ပါစေနဲ့မကန်ပါစေနဲ့ဆုတောင်းပါတယ်ဆန္ဒပြုမိပါတယ်ဒေါ်စုနဲ့မတွေ့ဆုံခြင်းနေပါမေလာမြန်လာစစ်လာကြောလာတော့မလုပ်ပါနဲ့သူ့ကိုတော့ကျွန်တော်တို့လိုလူငရဲရဲ့အဝီစည်းပုံဖြစ်တဲ့စစ်ကြောရေးစခန်းမပို့ကြပါနဲ့အဲ့ဒီလိုမပို့ဘူးဆိုရင်ကိုကျေးဇူးကြီးလာပါပြီထောက်လန်းရေးဘိုးချုပ်ကြီးခမညာကျွန်တော်လည်းတောင်တေးမြောက်တွင်းနဲ့ berry short တော့ငော့နေမိပါလေတွေးတာနဲ့ရေးကျင်တာတခြားစီဖြစ်နေပြီဒီမှာရေ short တော့ငော့သွားတဲ့အတွေးတွေကိုဗရိတ်အုပ်လိုက်တယ်ထိုင်းမဂဇင်းဆောင်းပါးကိစ္စပြန်ကောက်တယ်ဒီတော့မှဟိုးနှစ်ပေါင်းအတော်ကြာကကြီးခဲ့မှုတဲ့ကာတွန်းကဝေကြီး Walt Disney ရဲ့ရုပ်ရှင်ကားတကားကိုတွားတတိရမိတယ်ရုပ်ရှင်ကားနာမည်က Lady and the Tramp တဲ့မြန်မာလိုတော့ထိတ်ထားနဲ့တီလီပေါ့ဇကကြောရှည်ရလို့မထင်ပါနဲ့ဒီကာတွန်းရုပ်ရှင်ကတနအီခွဲလောက်ပြတဲ့ရုပ်ရှင်ကြီးဗျဇလန်းကလည်းကောင်းကာတွန်းတွေကလည်းလက်ရမြောက်တော့အဲ့ဒီအချိန်တုန်းကလူတိုင်းနှစ်ခါပြန်လောက်ကြည့်ခဲ့ကြတဲ့ကကျွန်တော် Time သတင်းမဂဇင်းဆောင်းပါးကိုကောက်နှုတ်ဘာသာပြန်တယ်ဘာသာပြန်ရဲ့ခေါင်းစဉ်ကိုထိတ်ထားနဲ့တီနာလို့တက်လိုက်တယ်ထိတ်ထားတဲ့တီလီရဲ့ပဲ့တင်တံမှာထိုင်းမဂဇင်းကလည်း Lady and the Tramp ကိုတန်ရောက်လိုက်ပြီးစောင်းပါခေါင်းစဉ်တက်ထားတာမဟုတ်လား Time တန်ရောက်လိုက်တာကအရေးမကြီးဘူးကျွန်တော်မြန်မာလိုဘာသာပြန်ခေါင်းစဉ်တက်ဖို့ခက်နေတယ်ထိတ်ထားဆိုတာကတော့စကလုံးလှပါရဲ့ရှောပါရဲ့နောက်စကလုံးကိုဗိုလ်ချုပ်ကြီးလို့ဘာသာပြန်ရင်လဲဟန်မကြလာဘူးစလုံးမလအတန်မချောဘူးလေစဉ်းစားလိုက်ရတာအုံနောက်ကိုရှောက်ကြရောခေလူငယ်တွေကတော့အုံနောက်မုံတိုင်းစင်နဲ့ဗားတယ်ပြောကြတာပဲကျွန်တော်ကတော့အုံနောက်နာခေတောင်ဂစ်ကြည့်သေးတယ်မရဘူး
Now so no matada. Pitching a pier so be, bada copian lady. Say at that do ye. A yam bada mabiane sure. Asriya wara so mazgago lonsane. Geno atin ye ye say ye ye. A yam bada pian lady. Take tane tina. Tane malesiare she dira druga. Geno go weban pitin jarry. Come yan ebia. Geno egumia. Tina ye lo pian ma pian deppily deli. Geno mane pitching you yare. Diluba siaru ye. Geno bada pian wohara abizonga. Tina badiba. Salonji chi lono tina ne pialaidaba. Lady and the geno ego. Take tane tina lube. Aluetago. Mayuro mujaba bibia. Siaji handawari uwe de. Narong bidam bisu di alo. Jesu atu di maria.